အားကစားသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ Manchester United ဟာနှစ်ပေါင်း32နှစ်အတွင်းသူတို့ရဲ့အဆိုးရွားဆုံးယာတီစတင်မှုနဲ့ကြုံတွေ့နေရပေမဲ့ဒီပြဆိုရှာကလိဂ်အမှတ်ပေးစရာရည်တည်မှုဟာသူ့ရဲ့အကြီးမားဆုံးစိုးရိမ်မှုမဟုတ်ဘူးလို့ပြောဆိုလိုက်ပါတယ်။ United တို့ရဲ့ဆက်လေးပွဲကနေရရှိတဲ့စုစုပေါင်းရမှတ်18မှတ်ဟာ1988-89ယာတီနောက်ပိုင်းအဆိုးရွားဆုံးရလက်ဖြစ်ပြီးတော့သူတို့ဟာဇယားအဆင့်ကိုမှရည်တည်နေပါတယ်။ဒါပေမဲ့ဆိုရှာကသူ့ရဲ့လူငယ်ကစားသမားတွေဟာပွဲတွေပိုပြီးအနိုင်ရဖို့နှိမ့်ဆက်နေတယ်လို့အခိုင်အမာဆိုပါတယ်။ကျွန်တော်တို့နောက်တစ်ဂိုးလောက်ထိရခဲ့ရင်အသင်းကအဆင့်5ရောက်နေပြီဖြစ်တဲ့အကြောင်းအခုထိုင်ပြောနေလို့ရပြီလို့ United နည်းပြဆိုရှာကတနင်္ဂနွေနေ့က Aston Villa ကို Old Trafford မှာ2-2နဲ့တရေကျတဲ့ပွဲအပြီးမှာပြောဆိုလိုက်တာပါဒီတော့အမှတ်ပေးစရာရည်တည်မှုဟာအကြီးမားဆုံးစိုးရိမ်မှုမဟုတ်ပါဘူးဘာလို့လဲဆိုတော့အမှတ်ကွာတာတွေကကျင်းမြောင်းလို့ပါကျွန်တော်တို့ဟာလူငယ်အသင်းတစ်သင်းမှာလိပြိုင်ပွဲမှာအသက်ငယ်ဆုံးအသင်းဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့အတွေ့အကြုံကတစ်ချက်ပေါ့ဒါပေမဲ့ဒါဟာခွင့်လွှတ်ဖို့မဟုတ်ပါဘူးဘာလို့လဲဆိုတော့ Manchester United ဖြစ်နေလို့ပါကျွန်တော်တို့ပွဲတွေကိုအနိုင်ကစားနိုင်မယ်လို့မျှော်လင့်ပါတယ်လို့ဆိုရှာကပြောပါတယ်တနင်္ဂနွေရဲ့တရေရလက်က United တို့ကို Premier League မှာအဆင့်9နေရာကိုပို့လိုက်တယ်လို့ထိပ်ဆုံး4နေရာကနေ10မှတ်အထိကွာဟသွားစေပြီးတော့လာမယ့်ပွဲစဉ်တွေမှာလည်းခက်ခက်ခဲခဲကစားရဖို့ရှိနေပါသေးတယ် United တို့ဟာဗိုလ်တဟူးနေမှာနီးပြဟောင်းမော်ရီဟိုရဲ့စပါအသင်းကိုလက်ခံကစားရမှာဖြစ်ပြီးတော့ဒီပွဲနောက်မှာစနေနေ့မှာမန်စီးတီးကိုအဝေးကွင်းမှာတွားရောက်ရင်ဆိုင်ရအောင်မှာလည်းဖြစ်ပါတယ်